လာပါရှင်။ Washington DC မြို့တော် View American သံကနေ2016ခုနှစ်ဖေဖော်ဝါရီ16ရက်အင်္ဂါနေ့ညနေခင်း TV အစီအစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00နာရီကနေ 9:00 ခွဲထိဓာတ်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်။မြောက်ကိုရီးယားကနျူကလ িয়ার စမ်းသပ်မှုတွေဆက်လက်လှုပ်ဆောင်မယ်ဆိုရင်ပုံမိုတင်းမာတဲ့ဒီလန်နဲ့ကင်တွယ်တုံ့ပြန်မယ်လို့တောင်ကိုရီးယားဘက်ကသတိပေးသွားပါတယ်။အမေရိကန်ပြည်ထောင်စုမှာကျင်းပနေတဲ့အမေရိကန်အာဆီယံထိပ်သီးဆွေးနွေးပွဲဒီကနေ့မှာအာရှဒေသတွင်းရေပိုင်နဲ့အငင်းပွားမှုပြဿနာနဲ့ပတ်သက်ပြီးတော့ဆွေးနွေးကြမှာဖြစ်ပါတယ်။ရခိုင်ပြည်နယ်မြောက်ဦးမြို့မှာပြည်တွင်းပြည်ပနဲ့တိုင်းရင်းသတင်းမီဒီယာအဖွဲ့အစည်းတွေတက်ရောက်ဆွေးနွေးနေကြတဲ့စရုပ်ထအချိန်မြောက်တိုင်းရင်းမီဒီယာညီလာခံကျင်းပနေပါတယ်။အခုပထမဦးဆုံးနောက်ဆုံးရနိုင်ငံကသတင်းတွေကိုတင်ပြပေးပါမယ်။မြောက်ကိုရီးယားအနေနဲ့နျူကလ িয়ার လက်နက်ထုတ်လုပ်မှုတွေဆက်လက်လှုပ်ဆောင်သွားမယ်ဆိုရင်တောင်ကိုရီးယားဘက်ကပုံမှန်တင်မာတဲ့နည်းလမ်းတွေနဲ့ဖိအားပေးချဉ်ကပ်သွားမယ်လို့တောင်ကိုရီးယားသမ္မတဘကွန်ဟေကသတိပေးပြောဆိုလိုက်ပါတယ်။မြောက်ကိုရီးယားကနျူကလ িয়ার စမ်းသပ်ပစ်လုံမှုလုပ်တာကိုတုံ့ပြန်တဲ့အနေနဲ့မြောက်ကိုရီးယားနဲ့တောင်ကိုရီးယားနိုင်ငံပူးရဲဖွင့်လင့်ထားတဲ့ကိဆောင်ဆက်မှုဇုံကိုပိတ်ချလိုက်တဲ့သူမရဲ့ဆုံးဖြတ်ချက်ပေါ်သမ္မတဘကွန်ဟေကကာကွယ်ပြောဆိုလိုက်ပါတယ်။ဒီကနေ့လွှတ်တော်မှာအဲ့ဒီလိုပြောဆိုလိုက်တာပါ။မြောက်ကိုရီးယားအနေနဲ့ကိဆောင်ဆက်မှုဇုံကသူတို့ရဲ့အလုတ်သမားပေါင်း 9,300 ကိုပေးတဲ့နေ့စဉ်လစာဒေါ်လာတန်း 100 ထဲကငွေတွေကိုထောက်ယူပြီးတော့သူတို့ရဲ့နျူကလ িয়ার အစီအစဉ်တွေအတွက်အသုံးပြုခဲ့တယ်လို့အရင်ကသူမရဲ့ဆွဆွဲပြောဆိုချက်ကိုလည်းထမှန်ပြောဆိုလိုက်ပါတယ်။မြောက်ကိုရီးယားကိုတန်တမာရေးနီလန်းနဲ့ချင်းကတာအလုတ်မဖြစ်တဲ့အတွက်ပြင်းထန်တဲ့ထိရောက်မှုရှိမဲ့နီလန်းကိုအသုံးပြုရမှာဖြစ်တယ်လို့သမ္မတဘကွန်ဟေကဥပဒေပြုသူတွေကိုပြောပါတယ်။မြောက်ကိုရီးယားကနျူကလ িয়ার အစီအစဉ်တိုးမြှင့်လှုပ်ဆောင်တာဟာအာဏာရှင်အစိုးရကိုပြိုကွဲစေဖို့အတွက်ခြေလှမ်းတိုးမြှင့်လိုက်တဲ့ซีซั่นတစ်ခုဖြစ်တယ်လို့ပကွန်ဟေကပြောလိုက်တာဖြစ်ပါတယ်ရှင်။အမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်ဆန်နီလက်မှာကျင်းပနေတဲ့8000အာရှနိုင်ငံများအသင်းအာဆီယံနဲ့အမေရိကန်ထိပ်သီးဆွေးနွေးပွဲတွေမှာအမေရိကန်သမ္မတဘရက်အိုဘားမားကမြန်မာနိုင်ငံရဲ့ဒီမိုကရေစီအသွင်ကူးပြောင်းမှုတွေနဲ့ပတ်သက်ပြီးတော့ချီးကျူးပြောဆိုလိုက်ပါတယ်။ The historic election in Myanmar and the transition now underway gives hope for a nation that is inclusive, united, peaceful and democratic.joining the TPP မြန်မာနိုင်ငံမှာသမိုင်းဝင်ရွေးကောက်ပွဲကျင်းပနိုင်ခဲ့ပြီးလက်ရှိဖော်ဆောင်နေတဲ့အာဏာလွဲပြောင်းမှုတနိုင်ငံလုံးအတိုင်းအတာနဲ့စီးလုံးညီညွတ်ငြိမ်းချမ်းပြီးအုပ်စုအလုံးတို့ပါဝင်ခွင့်ရတဲ့အပြင်ဒီမိုကရေစီနိုင်ငံဖြစ်လာရေးအတွက်နိုင်ငံသားတွေကိုမျှော်လင့်ချက်ရစေတာဖြစ်တယ်လို့သမ္မတဥပမာကပြောတာပါနေရတာကျင်းပတဲ့ထိပ်သီးဆွေးနွေးပွဲနောက်ဆုံးနဲ့ဒီကနေ့မှာတော့ခေါင်းဆောင်တွေဟာအာရှဒေသရဲ့အရေးကြီးဆွေးနွေးရမယ်ရေပိုင်နဲ့အငင်းပွားမှုပြဿနာတွေနဲ့ပတ်သက်ပြီးတော့ဆွေးနွေးကြမှာဖြစ်ပါတယ်အာဆီယံဖွဲ့ဝင်မဟုတ်တဲ့တရုတ်နိုင်ငံနဲ့အရှိတောင်အာရှနိုင်ငံတွေကြားရေပိုင်တဲ့အငင်းပွားမှုပြဿနာကိုငြိမ်းချမ်းတဲ့နီလန်းနဲ့ဖြေရှင်းဖို့တရုတ်အနေနဲ့အနိုင်ကျင့်တဲ့လုပ်ရက်တွေနဲ့မကင်တွယ်ဖို့သမ္မတဥပမာကတရုတ်ကိုပြင်းပြင်းထန်ထန်ပြောကြားမယ်လို့အင်ဖြူတော်ကပြောပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့အာဆီယံနိုင်ငံအားလုံးသဘောတူတဲ့ကြေညာချက်ထုတ်ဖို့နေရာမှာတော့အခက်အခဲတွေရှိနိုင်ပါတယ်တရုတ်ကကမ်ဘောဒီးယားတို့လာအိုတို့လိုနိုင်ငံတွေကိုဖိအားပေးမှုတွေရှိတယ်လို့အင်ဖြူတော်အရာရှိတွေကဆိုပါတယ်အာဆီယံနိုင်ငံတွေနဲ့အမေရိကန်ပြည်ထောင်စုတို့အခုလိုထိပ်သီးဆွေးနွေးပွဲကိုအမေရိကန်ပြည်ထောင်စုမှာကျင်းပတာဒါဟာပထမဦးဆုံးအကြိမ်ဖြစ်ပါတယ်။အာဆီယံအသင်းဟာအမေရိကန်ပြည်ထောင်စုရဲ့စရုပ်ထအကြီးဆုံးကုန်သွယ်ဘက်အဖွဲ့ဖြစ်ပြီးအာဆီယံနဲ့အမေရိကန်ကြားကုန်သွယ်မှုကဒေါ်လာသန်း 232,600 ကျော်ပါတယ်ရှင်။ငြိမ်းချမ်းရေးနဲ့အမျိုးသားပြန်လည်တည်မြဲရေးကိုတွေဝိုက်သောနှီးနဲ့အထောက်အကူပြုနိုင်ဖို့အတွက် NLD အစိုးရတဲ့အနေနဲ့ပြည်သူတွေရဲ့တည်င်းတိရှိပိုင်ခွင့်ကိုမထိန်ချုပ်ပဲပြည်내နဲ့တိုင်းလွှတ်တော်အားလုံးမှာလွတ်လပ်စွာတည်င်းရယူခွင့်ပြုဖို့တုံးရတာပြုလုပ်တဲ့စရုပ်ထအကြိမ်မြောက်တိုင်းရင်းမီဒီယာညီလာခံကနေတောင်းဆိုလိုက်ပါတယ်။ဒီလိုညီလာခံမှာဆုံးဖြတ်ချက်တွေချမှတ်ပေမဲ့အကောင့်ထဲပေါ်မှုအားနဲ့နေဒါရှိသေးသေးတယ်လို့ဟင်းသာမီဒီယာကကိုဟင်းသာနီကပြောပါတယ်။ဒီမှာကြာတော့ဒီကတ်တန်းချက်ကြောင့်ကျွန်တော်တို့လုံးလုံးရမရတဲ့အပိုင်းရှိတယ်တော့ဖတ်မှာကျွန်တော်တို့ဒီ funding ပေါ့နော်အဓိကဒီ ethnic media တွေအများစုကဒီနိုင်ငံတကာ commission တွေရဲ့ဒီ top up ပေးမှုရည်ရည်များဆိုတော့ဖတ်မှာ funding ပြသနာရှိတယ်ဖတ်မှာဒီညီလာခံငြိမ်းချမ်းရေးနဲ့အမျိုးသားပြန်လည်တည်မြဲရေးအတွက်မီဒီယာလုပ်ငန်းမှာပါဝင်နေကြတဲ့သတင်းသမားတွေရဲ့လုံခြုံရေးနဲ့သတင်းလွတ်လပ်စွာရယူခွင့်အတွက်သတင်းမီဒီယာကောင်စီအနေနဲ့ဥပဒေအရကာကွယ်ပေးဖို့လည်းတောင်းဆိုလိုက်ပါတယ်။ဖေဖော်ဝါရီ14ရက်နေ့ကနေစတင်ပြီးရခိုင်ပြည်နယ်မြောက်ဦးမြို့မှာပြည်တွင်းပြည်ပနဲ့တိုင်းရင်းသတင်းမီဒီယာအဖွဲ့အစည်းတွေတက်ရောက်ဆွေးနွေးကြတဲ့သရုပ်ထအကြိမ်မြောက်တိုင်းရင်းမီဒီယာညီလာခံဒီကနေ့ပြီးဆုံးသွားတာပါ။လာမယ့်အစိုးရတဲ့လက်ထက်မှာမီဒီယာအခန်းကဏ္ဍပိုးပြီးပွင့်လင်းလွတ်လပ်လာမယ်လို့မျှော်လင့်တယ်လို့မီဒီယာတွေလွတ်လပ်ခွင့်ရှိလာတာနဲ့အမျှတိုင်းမီဒီယာတွေအနေနဲ့ကလည်းရရှိရက်တည်နိုင်အောင်ကြိုးပမ်းနိုင်လိမ့်မယ်လို့ယုံကြည်တဲ့အကြောင်းတက်ရောက်လာတဲ့သတင်းသမားတွေကဆိုပါတယ်ရှင်
ဒီရနေ့ကလူပေါင်း20အထိသေဆုံးခဲ့ရတဲ့ထိုင်းနိုင်ငံဘောက်ကောင်မြို့လေဘုံပောက်ကွဲမှုမှာပါဝင်ပတ်သက်တယ်လို့တရားစွဲခံထားတဲ့တရုတ်ဝီဂါလူမျိုးနှုတ်ဦးကိုထိုင်းစစ်တပ်တရားရုံးမှာဒီကနေ့အင်္ဂါနေ့မှာရုံးထုတ်စစ်ဆေးခဲ့ပြီးသူတို့နှုတ်ဦးစလုံးကတော့သူတို့ကိုစွပ်စွဲထားတဲ့အမှုအလုံးကိုညင်းဆိုခဲ့ကြပါတယ်ပြီးခဲ့တဲ့နှစ်ဩဂုတ်လ18ရက်နေ့ကဘန်ကောက်မြို့လူသွားလူလာများတဲ့အေယာဝန်နတ်ဖျားမှာဘုံပောက်ကွဲမှုဖြစ်ခဲ့ရမှာနိုင်ငံသားအများစုတေဆုံခဲ့ပါတယ်။ကမ္ဘာလက်ခီးတဲ့တွေနဲ့ထိုင်းလူမျိုးတွေသွားလေရှိတဲ့အေယာဝန်နတ်ဖျားမှာဖြစ်ခဲ့တဲ့ဘုံပောက်ကွဲမှုအတွင်းလူပေါင်း120ကျော်လဲထိခိုက်ဒဏ်ရရှိခဲ့ပါတယ်။တန်တရားဖြစ်ခင်ရသူနှစ်ဦးထဲကတဦးဖြစ်တဲ့ယူဆူဖူမိုင်ရလီကတော့သူဟာအပြစ်မရှိတဲ့မွတ်စလင်တဦးဖြစ်တယ်လို့တရားရုံးမှာထွက်ဆိုခဲ့ပါတယ်။သူထောင်ထဲမှာနေရတာ6လလောက်ရှိပြီဖြစ်တာကြောင့်အမှုကြားနာတာကိုလင်းလင်းမြန်မြန်တွေ့မြင်လို့ဆောင်သွားဖို့ကိုလည်းတရားရုံးကိုတောင်းဆိုလိုက်ပါတယ်။မယာလီနဲ့အဒမ်ကာရာဒမ်တို့နှစ်ယောက်ကိုထိုင်းမြို့တော်သမိုင်းဝင်နေရာတစ်ခုမှာရှိတဲ့တရားရုံးမှာအမှုကြားနာခဲ့တာဖြစ်ပြီးတရားရုံးကိုရောက်လာတဲ့သူတို့နှုတ်စလုံးဟာထိုင်းအကျဉ်းသားဝတ်စုံဝတ်ဆင်ထားပြီးလက်ထိတ်နဲ့ချင်းချင်းဝတ်ခတ်ခံထားရတာကိုလည်းတွေ့ရပါတယ်။သူတို့နှုတ်ဟာလူသက်မှုတရားမဝင်တဲ့ဖောက်ခွဲရေးပစ္စည်းသက်ဆောင်မှုနဲ့လူသက်ဖို့ကြိုတင်ကြံစီလှုပ်ဆောင်မှုတွေပါဝင်အမှုပေါင်း10ခုနဲ့တရားစွဲဆိုခံထားရတာဖြစ်ပါတယ်ရှင်။အမေရိကန်ပြည်ထောင်စုလော့အန်ဂျလီမှာမနေ့ညကကျင်းပတဲ့2016 Grammy ဂီတဆုချီးမြှင့်ပွဲမှာ Taylor Swift က1989တေးသက်ပြားနဲ့ဒီနေ့အတွက်အကောင်းဆုံးတေးသက်ပြားဆုအကောင်းဆုံးဖော့တေးသက်ပြားဆုတွေရရှိသွားပါတယ်။ Kendrick Lamar နဲ့ဖော့ဂီတဆုတော် Taylor Swift တို့ဟာ Fabulous ဆိုတဲ့ Sweep the Chin ဗီဒီယိုနဲ့ဂရမီဆုရခဲ့တာပါ Out of the Woo ဆိုတဲ့တေးသချင်းကို Swift ကဒီဆိုပြီးဂရမီဂီတဆုပြေပွဲကိုစတင်ခဲ့တာပါဂရမီတေးသချင်းဆုကို Thinking Out Loud ဆိုတဲ့သချင်းနဲ့ Ashran နဲ့ Amy Watch တို့ရရှိသွားပါတယ် Ashran ဟာ Pop ဂီတအဆိုးတော်ဖျော်ဖြေမှုအကောင်းဆုံးဆုကိုလည်းရရှိသွားပါတယ်အကောင်းဆုံးအနုပညာရှင်တစ်ဆုကိုတော့ Pop အဆိုးတော် Megan Trainor ကရရှိသွားပြီးလမ်းမကတော့အကောင်းဆုံး rap ဂီတတပြားစုရရှိသွားပါတယ်လူနေစုဝင်လူငယ်တွေကိုပန့်ပိုးပေးတဲ့သမ္မတဘရက်အိုဘားမားရဲ့အစီအစဉ်တစ်ခုကိုအတူပူးရဲလှုပ်ဆောင်ဖို့လမ်းမဟာသမ္မတနဲ့လည်းလွန်ခဲ့တဲ့လကတွေ့ဆုံခဲ့ပါတယ်မင်းညကကျင်းပသွားတဲ့ဂီတစုပြပွဲမှာတက်ရောက်တဲ့တောက်ပတဲ့အနာဂတ်တိဆောက်နေသူလမ်းမအပါအဝင်ဥပညာရှင်တွေကိုအင်ဖြူတော်ကချီးကျူးဂုဏ်ပြုခဲ့ပါတယ်ရှင်ဆက်လက်ပြီးတင်ဆောင်ပါတွေကိုတင်ဆက်ပေးပါမယ်။အမေရိကန်နိုင်ငံတရားရုံးချုပ်တရားသူကြီးအချိုနီစကယ်လီယာကွယ်လွန်သွားတာကြောင့်ဝါရှင်တန်နိုင်ငံရေးအတိုင်းဝိုင်းကြမှာရောနိုင်ငံရေးတခြားပိုင်းတွေမှာပါတရားဥပဒေနဲ့နိုင်ငံရေးကိစ္စတွေနဲ့ပတ်သက်လို့အတော်လှုပ်လှုပ်ခက်ခက်ဖြစ်သွားခဲ့ပါတယ်။နိုင်ငံရေးမှာအင်တန်ရှေးရိုးဆွဲဝါဒကင်ဆွဲတဲ့တရားသူကြီးကွယ်လွန်သွားလို့သူ့နေရာမှာအစားထိုးခံရမဲ့သူရွေးချယ်ရေးမှာအင်ဖြူရိုနဲ့ရီပပ်ဘလစ်ကန်တွေကြီးစိုးတဲ့အထက်လွှတ်တော်တို့ဒေသပေါက်ထိတ်တိုက်တွေ့ကြမဲ့အနေအထားမှာရှိနေပြီးတရားရုံးချုပ်ကိုမူဝါဒရေးရာအပိုင်းကိုထိန်းချုပ်နိုင်ဖို့ကိစ္စဒီနှစ်သမ္မတရွေးကောက်ပွဲကိုတည်ရောက်မှုတွေဖြစ်စေမှာပါမိုက်ကယ်ဘော့မန်ရဲ့သတင်းသုံးသပ်ချက်ကိုမအေးသင်တာကျော်ကဆက်ပြောပြပေးပါမယ်ရှင်1986ခုနှစ်မှာသမ္မတရော်နယ်ရီဂန်အဆိုပြုခန့်အပ်ခဲ့တဲ့တရားသူကြီးအန်တိုနီစကာလီယာဟာတရားရုံးချုပ်ရဲ့ရှေးရိုးဆွဲအဆန်ဆုံးတက်ရောက်မှုအပြင်းဆုံးအတွေ့အခေါ်တွေလုံးဝခြားနားတဲ့အမြင်တချို့ကိုဖန်တီးခဲ့တဲ့သူပဲဖြစ်ပါတယ် For almost 30 years Justice Antonin Nino Scalia was a larger than life president on the bench2000နီးပါးကာလမှာတရားရုံးချုပ်ကိုအိုးဆိုးခဲ့တဲ့တရားသူကြီးအန်တိုနီနီနိုစကာလီယာဟာအားလုံးအထင်ကြီးလေးစားရတဲ့ပုဂ္ဂိုလ်ကြီးဖြစ်ပါတယ်။နိုင်ငံတော်တရားရုံးချုပ်မှာရုံးထိုင်သွားတဲ့တရားသူကြီးတွေလည်းအရေးပါဆုံးနဲ့အမျှော်မြင်အကြီးဆုံးတရားသူကြီးတူဖြစ်နေသူ့ကိုအမှတ်ရနေမှာကတော့သိကြပါတယ်။သမ္မတဘရက်အိုဘားမားပြောသွားတာဖြစ်ပါတယ်။တရားသူကြီးစကာလီယာကွယ်လွန်သွားတာကိုဝန်ထမ်းစကားတွေဆိုကြသလိုအဲ့ဒီနောက်ချက်ချင်းဆိုသလိုပဲသူ့နေရာမှာဘယ်သူကိုခန့်အပ်မလဲဆိုတဲ့ကိစ္စကိုအာရုံရောက်သွားကြတာပါ။သမ္မတအိုဘားမားကပဲ I plan to fulfill my constitutional responsibilities to nominate a successor ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာဝတ်တရားနဲ့အညီသူ့နေရာမှာအစားထိုးခန့်အပ်ရမယ့်သူတစ်ယောက်ကိုတင့်တော်တဲ့အချိန်မှာကျွန်တော်အဆိုပြုပေးဖို့အစီအစဉ်ရှိပါတယ် Republican Party ဘက်ကနေတမန်တော်လောင်းနေရာတွေဝင်ရောက်ရှင်ပြိုင်နေသူအထက်လွှတ်တော်အမတ် Marco Rubio ကလည်း We're not going to move forward until there's an election ရွေးကောက်ပွဲကျင်းပပြီးတဲ့ဒီကိစ္စကိုရှေ့ဆက်မလုပ်ဆောင်ပါဘူးဒါကလည်းမှန်ကန်တဲ့ဆုံးဖြတ်ချက်လို့ကျွန်တော်ထင်ပါတယ်တမရလောင်းနေရာတွေဝင်ရောက်ရှင်ပြိုင်နေသူနှစ်ဦးအပါဝင်အထက်လွှတ်တော်က Republican Party ဝင်တွေပြောနေတာကနောက်နေ့မှာတမရသည့်ကျန်းသစ္စာချိန်ဆိုပြီးတဲ့အထိတရားရုံးချုပ်တရားသူကြီးနေရာမှာခန့်အပ်မဲ့သူကိုအတီးပြုမှာမဟုတ်ဘူးလို့ဆိုတာပါ
Republican Party ဘက်ကနေပြီးတော့တမရလောင်းနေရာအတွေ့ဝင်ရောက်ရှင်ပြိုင်နေသူအထက်လွတ်တော်အမတ်နောက်တစ်ဦးဖြစ်တဲ့ Ted Cruz ကတော့ Senate has not confirmed a nominee that was named in the final year an election year in 80 years နေပေါင်း80ကာလအတွင်းမှာဘယ်တော့မှတမရသက်တမ်းနောက်ဆုံးနှစ်မှာအဲ့ဒီတမရကအဆိုတင်သွင်းတဲ့လူကိုအထက်လွတ်တော်ကအတီးပြုတ်မပေးပါဘူးဒီတမရကပြန်ရွေးခံရမယ့်တမရမဟုတ်ပါဘူး။လာမယ့်ရွေးကောက်ပွဲမှာတရားရုံးအတွက်လူထုရဲ့ဆန္ဒသဘောထားကိုပြသရမှာပါ။ပြည်သူတွေကိုယ့်ဘာကိုယ်ဆုံးဖြတ်ကြရပါမယ်။ဒါကိုတမရရဲ့အထက်လွှတ်တော်ကမဟာမိတ်တွေသဘောမတူပါဘူး။ Democratic Party ဘက်ကနေပြီးတော့တမရလောင်းနေရာအတွက်ဝင်ရောက်ရှင်ပြိုင်နေသူအထက်လွှတ်တော်မှ Bernie Sanders ကအခုလိုပြောထားတာ And that is the job of the President of the United States.to appoint nominate members to the supreme court ဖွဲ့စည်းပုံအခြေခံဥပဒေကတော်တော်ရှင်းရှင်းလင်းလင်းကိုပြောထားတာပါနိုင်ငံတော်တရားရုံးချုပ်မှာခန့်အပ်ထားမဲ့သူတွေကိုအဆိုပြုရွေးချယ်ဖို့ကတမရရဲ့တာဝန်ဖြစ်ပါတယ်ပြီးတော့မှအထက်လွှတ်တော်ကအတည်ပြုပေးရမှာပါကျွန်တော်အမြင်ကတော့တမရအိုဘားမားကတရားသူကြီးချုပ်နေရာမှာဘသူ့ကိုခန့်မယ်ဆိုတာအဆိုပြုသင့်ပါတယ်အဲ့ဒီလိုအမြန်ဆုံးလုပ်မယ်လို့လည်းမျှော်လင့်ပါတယ်Republican အထက်လွှတ်တော်မှ Ted Cruz ကတော့ If the Democrats want to replace this nominee တရားသူကြီးချုပ်ကို Democrat တွေရွေးချယ်ခန့်အပ်ချင်တယ်ဆိုရင်တော့သူတို့ရွေးကောက်ပွဲနိုင်ဖို့လိုအပ်ပါတယ်တရားရုံးချုပ်တရားသူကြီးဟာယာတို့ရသွားပြီဆိုတာနဲ့အသက်ဆုံးတဲ့အထိတာဝန်ထမ်းဆောင်နိုင်တာဖြစ်ပါတယ်ဒီတော့ကွဲလွန်သူတရားသူကြီး Scalia နေရာမှာတာဝန်ယူမဲ့သူဟာကိုဝင်ဖြတ်ချခွင့်ကနေပြီးတော့တနက်ကန်ဆောင်ခွင့်အထင်းဆုံးရေးနဲ့စီးပွားရေးကော်ပိုရေးရှင်းကြီးတွေရဲ့ဩဇာအာဏာနဲ့ဆိုင်တဲ့ကိစ္စအစုံကိစ္စရဲ့မျိုးစုံမှာတရားရုံးချုပ်ရဲ့အယူအဆနဲ့အဆုံးဖြတ်တွေကိုပြောင်းလဲနိုင်မှာပါတကယ်လို့သာအထက်လွှတ်တော်က Republican အမတ်တွေအနေနဲ့သူတို့ပြောထားတဲ့အတိုင်းလုပ်နိုင်မယ်ဆိုရင်တော့လာမယ့် November ရွေးကောက်ပွဲဟာနောက်ထပ်၄နှစ်သက်တမ်းအတွက်ဘယ်သူကိုသမ္မတရွေးမလဲဆိုတာကိုပဲဆုံးဖြတ်ရမှာမဟုတ်ဘဲနဲ့နောက်ထပ်ပေါင်းများစွာမှာတရားရုံးချုပ်ကိုအုပ်စိုးမဲ့ပုဂ္ဂိုလ်ကိုရွေးချယ်ရေးအတွက်ပါဒီရွေးကောက်ပွဲကရိုက်ခတ်မှုရှိစေမှာဖြစ်ပါတယ်ရှင်အမေရိကန်ပြည်ထောင်စုနဲ့ကျူဘာနိုင်ငံကြားဆက်ဆံရေးပြည်လည်လာတာကြောင့်ကျူဘာနိုင်ငံကိုသွားလာတဲ့အမေရိကန်နိုင်ငံသားရေအတွက်ဟာ36ရာခိုင်နှုန်းတိုးလာပါတယ်။ကမ္ဘာလက်ခီးတဲ့ရေအတွက်များလာတာနဲ့အမျှတစ်ချိန်ကရှိခဲ့တဲ့ကျူဘာရဲ့ငွေကမှုရင်းရှေးဟောင်းလက်ရာတွေနဲ့အလတရားတွေထိခိုက်ပျက်စီးသွားမှာကိုစိုးရိမ်သူလည်းရှိပါတယ်။ AP သတင်းဆောင်ပါကိုအခြေခံပြီးကိုရန်နိုင်ကပြောပြပေးပါမယ်ရှင်။ကျူဘာနိုင်ငံကိုကမ္ဘာလက်ခီးသွားတဲ့အလုံးရင်းနဲ့ဝင်ရောက်လာနေကြပြီးမနစ်ကစိုးရိမ်ဧည့်သည်3000ကျော်ရှိခဲ့ပါတယ်။ဒါဟာတနစ်ကထက်ခီးသွား50ရာခိုင်နှုန်းတိုးလာတာဖြစ်ပြီးတော့နောက်ထပ်လည်းထပ်တိုးလာဖို့ရှိတယ်လို့ခီးသွားဝန်ကြီးဌာနတာဝန်ရှိသူတွေကပြောပါတယ်ဒီထဲမှာအများဆုံးကတော့ကနေဒါနိုင်ငံကဖြစ်ပြီးတော့အဲ့နောက်မှာတော့ England, Italy နဲ့ Spain နိုင်ငံတွေဖြစ်ကြပါတယ်ဒါပေမဲ့အခုဆိုရင် American တွေလည်းကျူဘာနိုင်ငံကိုသွားနေကြပြီဖြစ်ပါတယ်အခုနှစ်မှာ American ကနေကျူဘာနိုင်ငံကိုသွားရောက်တဲ့ခီးသွားဥယျာဉ်ဟာ50ရာခိုင်နှုန်းတက်လာပါတယ်ကျူဘာနိုင်ငံမျိုးတော့ Havana ကိုခီးသည်တင်လေပထမဆုံးပြန်လည်ပြေးဆွဲဖို့လာအနေငယ်လုံးမှာဖြစ်ပေမဲ့290ကြာပြီးတဲ့နောက်အခုလိုပုံမှန်လေချောင်းလိုင်းပြန်ပြေးဆွဲမှာကမနစ်ကစပြီးနိုင်ငံခြားမှာပုံမှန်ဆက်ဆံရေးပြန်ဖြစ်ဖို့စတင်ပြီးတဲ့နောက်မှာအကြီးမားဆုံးစီးပွားရေးဖွံ့ဖြိုးတိုးတက်မှုဖြစ်ပါတယ် Fidel Francisco Marat ဟာ Havana မြို့ဟောင်းကတဲခုခံပိုင်ရှင်ဖြစ်ပါတယ် Empezar a preparar mejora para un turismo que está entrando nuevo país ကျွန်တော်တို့နိုင်ငံတွေကိုဝင်လာနေတဲ့ကမ္ဘာလက်ခီးသွားလုပ်ငန်းအသစ်တွေအတွက်အစပြီးပြင်နေပါလေ။တိုင်းပြည်ကတကားဖွင့်လိုက်ပြီးကမ္ဘာလက်ခီးသွားတွေလည်းအများကြီးဝင်လာတာပါ။ဒါပေမဲ့နေစရာနေရာမရှိပါဘူး။ဒါကြောင့်အမေရိကန်ခီးသွားတွေပဲကျွန်တော်တို့ပြင်ဆင်နေပါလေ။သူ့ရဲ့တဲခုခံကတန်ရှင်းတက်ရပြီးတော့အသစ်လည်းဖြစ်ပါတယ်။ဧည့်သည်တွေအတွက်သူကိုယ်တိုင်ပြင်ဆင်နေတာနဲ့ပတ်သက်ပြီးတော့အခုလိုပြောပါတယ်။Bueno, esta habitación es una habitación prácticamente nueva que se tuvo que remodelar. ဒီခန်းကတော့အသစ်ပြန်လုပ်ထားတာပါ။အရင်ကဧည့်ခန်းကိုပြန်ပြင်ထားတာပါ။1950ပြည့်လွန်နှစ်တွေကအမေရိကန်ခံဝင်ကားဟောင်းတွေကိုကျူဘာနိုင်ငံရဲ့လမ်းတွေပေါ်မှာအတော်များများတွေ့နေရုံပဲဖြစ်ပြီးတော့ဒီအချက်ကလည်းကမ္ဘာလက်ခီးသွားတွေကိုဆွဲဆောင်နေတဲ့အချက်ဖြစ်ပါတယ်မာရီယိုရေယက်စ်ဂျယ်လာရိုဆာဟာ50ပြည့်လွန်နှစ်တွေကခံဝင်ကားနဲ့တက္ကစီဆွဲနေတဲ့သူဖြစ်ပါတယ် También está con las relaciones de los americanos vienen mucho empiezan a venir mucho ciudadanos americanos အမေရိကန်ခီးသွားတွေလည်းအများကြီးရှိတယ်လို့ဒီထက်မှာဒီလိုအမေရိကန်ခံဝင်ကားဟောင်းတွေကိုကြိုက်တဲ့သူတွေလည်းအများကြီးပါကျွန်တော်တို့လည်းဒီကားတွေရဲ့အခြေအနေတွေတိုးတက်အောင်ကြိုးပမ်းနေပါတယ်ဒီလိုဆိုရင်တော့ကျူဘာအတွက်လည်းပိုကျိုးရှိမှာပါကမ္ဘာလက်ခီးသွားလုပ်ငန်းဖွံ့ဖြိုးလာတဲ့အမြတ်တိုင်းပြည်ရဲ့ဝင်ငွေဆက်တိုးပြီးတိုင်းပြည်စီးပွားရေးအတွက်အရန်ကိုလိုအပ်နေတဲ့ပတ်စံတွေရရှိပြီးတော့ကျူဘာနိုင်ငံသားတွေအတွက်လောက်ကန်တစ်တီတောင်းတဲ့ချီဖန်တီးပေးနိုင်ဖို့မျှော်လင့်နေပါတယ်ကျူဘာနိုင်ငံကိုသွားရောက်တဲ့ခီးသွားတွေဟာကျူဘာနိုင်ငံရဲ့အငွေသက်စစ်စစ်ကိုရဖို့မျှော်လင့်ကြတာကြောင့်ဒါမျိုးကိုတဲခုခံအသေးလေးတွေကရနိုင်မယ်လို့ Merit ကပြောပါတယ် The new turistas aquíque han llegado y me han dicho que está digo la tere khí twa re shi ba de tru ga national hotel go yauk phu de lo le pyo ja ba de
အဲဒီကအခန်းတွေနဲ့ဒီကအခန်းတွေဘယ်လိုမှရှင်းလို့မရနိုင်ပါဘူး။အဲဒီမှာကရှီယောင်းပစ္စည်းတွေအများကြီးပဲ။သူတို့ဒီကိုလာတာကတော့ဒေသခံတွေကြောင့်ပါ။ဂျူဝါနိုင်ငံအနေနဲ့ကမ္ဘာလက်ခီးသွားတွေတိုးလာနေတဲ့အခြေအနေကိုစီမံခန့်ခွဲနိုင်မှာဖြစ်တယ်လို့အာဏာပိုင်တွေကယုံကြည်နေကြပြီးအနည်းဆုံးတော့အမေရိကန်ဧည့်သည်တသန်းလောက်အတွက်အဆင်သင့်ပဲလို့ပြောပါတယ်။ဂျူဝါနိုင်ငံအနေနဲ့ခီးသွားတွေအလုံးရင်းနဲ့ဝင်ရောက်လာတဲ့အခါအသင့်ဖြစ်အောင်ပြင်ဆင်ထားတယ်လို့ဂျူဝါခီးသွားဝန်ကြီးဌာနရဲ့ညွှန်ကြားရေးမှူးမာရီယာဒယ်ကာမန်အိုရီယာနာကပြောပါတယ်ကျူဘာ por supuesto anualmente desarrolla un número ကျူဘာနိုင်ငံဟာနှစ်စဉ်အခန်းကြီးအတွက်တွေတိုးပြီးတည်ဆောက်နေပြီးလာမယ့်နှစ်တွေအတွင်းတစ်နှစ်ကိုအခန်း1000လောက်တိုးလာဖို့ရှိပါတယ်ပြီးတိုင်းနောက်ထပ်ခီးသွွားတွေကိုလက်ခံကြိုဆိုနိုင်ဖို့ပြင်ဆင်နေပါတယ်အခုကျမတို့ရဲ့နောက်ယူမန်းချက်တစ်ခုကအရေးသွေးတိုးတက်လာဖို့အတွက်အာရုံစိုက်လုပ်သွားမှာပါကမ္ဘာလက်ခီးသွွားလုပ်ငန်းတိုးတက်လာတာကကျူဘာနိုင်ငံသားတွေအတွက်တော့ကောင်းတယ်လို့အမေရိကန်ခီးသွွားBobby Carter ကပြောပါတယ် brings a lot of money a lot of tourist dollars to the area ကဘာလဲခီးတယ်တွေနဲ့အတူပတ်စံတွေအများကြီးပါလာမယ်ခီးတယ်တွေစိတ်ဝင်စားတဲ့ဆိုင်တွေလည်းဝင်ငွေတွေအများကြီးတိုးလာမှာပါဒါကကောင်းပါတယ်အခုနဲ့မှာကျူဘာနိုင်ငံရဲ့ခီးသွွားလုပ်ငန်းတိုးတက်လာတာကကျူဘာနိုင်ငံသားအတော်များများတော့အခြေအနေတွေတိုးတက်လာစေခဲ့ပါတယ်ဒါမဲ့လည်းမဖြစ်စလောက်ဝင်ငွေနဲ့နေစဉ်ရုန်းကန်နေရတဲ့သူတွေအတွက်ကတော့အခုလိုစည်းစကကြီးမြင့်တာတွေကိုမချိနဲ့တာတွေသီးမခံနိုင်တာတွေဖြစ်လာနေပြီးတော့ဗဒင်းစီယာဟိုဇေအန်တိုနီယိုဂွန်ဇာလက်စ်ဂွန်ဇာလက်စ်ကကုံတော်ရေးနဲ့လူနေမှုအဆင့်တန်းတိုးတက်လာဖို့ကိုမျှော်လင့်နေပါတယ် Lógicamente teniendo una mayor apertura ပုံမှန်အားဖြင့်တော့ကမ္ဘာလက်ခီးသွွားလုပ်ငန်းဖွံ့ဖြိုးတိုးတက်လာတဲ့အများကျွန်တော်တို့ရဲ့လူနေမှုဘဝတွေတိုးတက်လာမှာဖြစ်ပါတယ်ဒါမဲ့လည်းကျူးပါပေါ်ပိတ်ဆို့ထားတာတွေပြန်ရုပ်သိမ်းတာကိုလုံးဝအပြီးမတက်ရသေးတဲ့အတွက်အမေရိကန်ခီးသွွားတွေအနေနဲ့အဲ့ဒီကိုခီးသွွားဖို့အတွက်အခုချိန်ထိခီးသွွားအကြံဉာဏ်တွေယူနေရတော့မဲ့ဖြစ်ပါတယ်ခင်ဗျာစတာဝါရုပ်ရှင်နောက်ဆုံးဇက်ကရုံတင်ပြခဲ့ရမှာလက်မှတ်တွေစံချိန်တင်ရောင်းချရခဲ့ပြီးတော့ဒီဇက်ကနဲ့ဆက်ဆက်ပြီးရောင်းချရတဲ့ကစားစရာပစ္စည်းတွေနဲ့ကစားကွင်းတွေလည်းအများအပြားထွက်ပေါ်ခဲ့ပါတယ်လူဆိုးတွေကိုတိုက်ခိုက်ဖို့အတွက်သူရဲကောင်းတွေကစင်မြင့်နုပညာတုံးပြီးတော့ဓားတွေနဲ့တိုက်ခိုက်တယ်လို့မျိုးစိတ်ကူးရင်ခံစားပြီးတိုက်ခိုက်တဲ့ကစားကွင်းတစ်ခုကနေ VOA သတင်းတော် Jim Randall သတင်းပေးပို့ထားတာကို Marketing View ထွေးကတင်ပြပေးပါမယ်ရှင်Star Wars ရုပ်ရှင်နောက်ဆုံးဇက်က The Force Awakens ကိုသဘောကျနှစ်သက်ကြတဲ့ကလင်ငယ်တွေ Jedi တရေကောင်းတွေလို့စီးလေးကြည့်နေကြတာပါဒီ Disney ကစားကွင်းထဲမှာတော့မကောင်းဆိုးဝါးတွေနဲ့တိုက်ရတယ်လို့စိတ်ကူးရင်မိုးသိမ့်မခတ်လာပါဘူးကစားစရာရောက်တည်တာနဲ့တကယ်ဝိစုံတာရှိမယ်ဆိုရင်ကိုယ့်အိမ်မှာကစားရတာထက်ပိုပြီးတော့ဒီနေရာမှာဇက်ကောင်တယောက်လို့ခန်းစားဖို့ကပိုလွယ်ပါတယ်Already. Washington Bureau မှာရှိတဲ့ Boston's Child's Play လို့လက်လီအရောက်ဆိုင်ကြီးတွေဟာဒီလိုစိတ်ကူးရင်ကစားစရာပစ္စည်းတွေကိုရောင်းချပေးနေတဲ့နေရာတွေပါ We're going to sell tons of Star Wars ဇာတ်ကားထဲမှာပါတဲ့အယုတ်ပစ္စည်းတိုင်းကိုကျွန်တော်တို့ဒီမှာရောင်းပါတယ်ဒီရုပ်ရှင်ကိုလည်းကျွန်တော်ကြည့်ပြီးပါပြီတိတ်ကြိုက်ပါတယ်လတွေနှစ်တွေကြာတဲ့အထိဒီပစ္စည်းတွေကိုလူတွေကလာဝယ်နေကြအောင်ပါပါ Star Wars ကစားစရာပစ္စည်းတွေဟာရုပ်ရှင်ရုပ်ပတင်ကလေးကအကြီးကျယ်ရောင်းနေရတယ်လို့အမေရိကန်ပြည်ထောင်စုရဲ့အကြီးဆုံးကစားစရာပစ္စည်းအရောက်ဆိုင် Twice R S ကလည်းပြောပါရယ်ဇက်ကောင်တွေရဲ့ရုပ်ပုံတွေလေကိုအတုံးလေးတွေနဲ့ဆက်ရတဲ့ကစားစရာပစ္စည်းတွေကတော့အရောက်ရအဆုံးပါပဲအရင်ဇက်လွန်တွေတွေကကစားစရာပစ္စည်းတွေအပါအဝင် Star Wars ရုပ်ရှင်ဇက်ကားတွေကပစ္စည်းကစားစရာတွေကိုလူတွေအများကြီးစိတ်ဝင်စားကြတယ်လို့ online လက်လီအရောက်ကုမ္ပဏီကြီးဖြစ်တဲ့ Amazon ကလည်းပြောပါရယ်လူကြီးတဲ့သုံးတစ်တုံးက Lucasfilm ရုပ်ရှင်ဇာတ်ကားတွေကပစ္စည်းတွေကိုကစားစရာအဖြစ်ထုတ်လုပ်ရောက်ချဖို့ Disney Company ကဝယ်ယူခဲ့တယ်လို့အခု Star Wars ဇာတ်ကားကကစားစရာပစ္စည်းအလုံးကိုလည်းထုတ်လုပ်ရောက်ချခွင့်ရထားတာပါဒီလိုကစားစရာပစ္စည်းတွေကနေဒေါ်လာသန်းထောင်နဲ့ချီဝင်ငွေရနိုင်တယ်လို့ကြွေးကျင်သူတွေကပြောပါတယ်ပရမဆုံး Star Wars ဇာတ်လမ်းတွေထွက်ခဲ့တဲ့1989ခုနှစ်ကဒီဇာတ်ကားအတွက်အရောင်းမြင့်တရေးဆိုင်ရာကိစ္စတွေကိုကြီးကြပ်ခဲ့တဲ့ David Wisner ကအခုလိုပြောပါတယ် Film opensand becomes a Dizaga sa pya ro taik ko lu chai mya bi thu ja ba de ai chein ma company dai ga Star Wars gaza sia pisi rue yang cha kwin license ya bo twet chano lo yang thana da ga o da bon bon la thu ni ja da ba yang ji ba de da ne tacha gaza sia pisi rue ga khle ge rue ko thu nit tat de yau shin zak ga rue ko pyan pi lo tri ya se de lo di yau shin ji tha de khle rue a cha atwe chou phle lo ya da chaung le di pisi rue a yang twet ni da lo Philadelphia ပြည်နယ် St. Joseph တပ်သူကဇေခွက်ပညာရေးဆိုင်ရာပေါင်ပေါက်ခဂျလီဖာဂါရာက Skype ကနေတစ်စစ်ပြောပါရယ်အဲဇက်ကောင်တိတ်ကြိုက်ပြီးတော့သူနဲ့ဆက်ဆက်နေမယ်ဆိုရင်ပြီးတော့ကိုကြိုက်နှစ်သက်တဲ့အရာဘာပဲဖြစ်ဖြစ်အဲ့ဒါကိုပြန်ပြီးတော့သတိရနေအောင်လို့တချို့ကလည်းဇလန်းကိုကြိုက်တာတသက်ကြောင့်တချို့ကြတော့လေဒီဇလန်းတွေကလိုမျိုးတခြားသူတွေနဲ့အတူတူကစားကြတာမျိုးတွေကိုကြိုက်ကြရဲဆိုတော့ဒီပစ္စည်းတွေကိုခုလိုရောင်းနေရတာပါ
ဒီကစားပွဲတွေကကလေးရဲ့ဂျယ်ရီတရေကောင်းလေးတွေကတော့အလေးဆုံးသူ့ရဲ့စိတ်ကူးတွေနဲ့စီးပွားချက်ကြီးကြတော့ပါ။အင်အားကြီးပြီးပါတဲ့တဲ့ကျောက်ဆရာကောင်းပြီးအင်ပတန်ရုပ်ဆိုးရဲ့ရဲသူတွေနဲ့ရှင်းပြရမှာအစစ်တစ်ဖြစ်ဖို့အတွက်သူတို့တွေလေ့ကျင့်နေကြတာပါရှင်။လက်ချင်ခန်းလောက်တာဟာတင်မာရေးကိုကောင်းမွန်စေပါတယ်။ဒါကြောင့်လေလက်ချင်ခံလောက်တာဟာစိတ်တိတ်ကင်ဆာရောဂါပျောက်ကင်းသက်သာဖို့အထောက်အကူဖြစ်နိုင်သလားဆိုတာကို UK ကကင်ဆာသုတေသီတွေကလေ့လာနေပါတယ်။ AP သတင်းဆောင်ပါကိုအခြေခံပြီးအကြောင်းစုံကိုကိုကျော်ကျော်သိန်းကတင်ပြပေးပါမယ်ရှင်။လက်ချင်ခံလောက်တာကကျွန်တော်တို့အားလုံးကိုကြိုးရှိစေတယ်ဆိုတာတန်တရားဖြစ်စရာမရှိပါဘူး။ဆိုရင်ပူပန်သူဒါမှမဟုတ်စိတ်တက်ကြနေသူလူနာတွေကိုလည်းလှုပ်ရှားလက်ချင်ခံလောက်ကြဖို့ဆရာဝန်တွေကအားပေးပါတယ်။အခုတော့စိတ်တိတ်ကင်ဆာရောဂါတွေအတွက်ပါဒီနည်းကအလုပ်ဖြစ်သလားဆိုတာကြည့်လာကြပါပြီ။ဒီလေလာချက်ကို UK ကင်ဆာသုတေသနအဖွဲ့နဲ့ Sheffield Hallam တက္ကသိုလ်ကဆရာဝန်တွေဦးဆောင်လုပ်နေတာပါကင်ဆာရောဂါမပြန့်သေးပဲအစောပိုင်းအဆင့်တွေမှာပဲရှိသေးတဲ့အမျိုးသား90နဲ့ဒီလေလာချက်ကိုကန့်သတ်လုပ်နေပါတယ် Through doing this exercise တတိထားမီလောက်တဲ့အဆင့်အထိတက်သွားတယ်ကျွန်တော်ရဲ့ PSA ဟာဒီလေ့ကျင့်ခန်းလုပ်နေတာမှာရုတ်တရက်ပြန်ကျသွားပါတယ် PSA ဆိုတာကအမျိုးသားရဲ့စီးကျိတ်အဖုတွေထဲမှာထွက်တဲ့ protein ဓာတ်ပါ David Curtis ဟာကနဦးအဆင့်စီးကျိတ်ကင်ဆာကို2014ခုနှစ်မတ်လကစမ်းသပ်တွေ့ရှိခဲ့ပြီးလေ့ကျင့်ခန်းအစီအစဉ်မှာပါနေတာသတင်းပတ်အတော့ကြပါပြီ။လေ့လာချက်ကနေနောက်ထပ်နားလည်ချက်တချို့ရလာစီမယ်လို့သူတေတီတွေကမျှော်လင့်နေပါတယ်။ကျွေးရသားသားပြောရရင်အလုံးစုံမသေးချပါဘူး။ဒါပေမဲ့အစောပိုင်းလေ့လာချက်တချို့အရကင်ဆာရောဂါတချို့အတွက်လေ့ကျင့်ခန်းလုပ်တာကတကယ်ပဲအထောက်အကူဖြစ်နိုင်တယ်ဆိုတာကိုတွေ့ထားပါတယ်။ဒီလေ့ကျင့်ခန်းကအဲ့ဒါနဲ့ပတ်သက်ပြီးပိုသိလာရဖို့ဖြစ်ပါတယ်။အခုစံသက်ချက်ကို12လကာလအတွင်းဆက်လုပ်သွားမယ်ဆိုရင်တော့ဒီလိုမျိုးလုပ်တာကမ္ဘာပေါ်မှာပထမဆုံးဖြစ်လိမ့်မယ်လို့ UK ကင်ဆာသုတေသနဌာနကဆရာဝန်တွေကပြောပါတယ် UK ကင်ဆာသုတေသနအဖွဲ့ရဲ့အဆိုအရစီးကျိတ်ကင်ဆာရောဂါဟာအမျိုးသားတွေမှာအတွေ့ရအများဆုံးကင်ဆာရောဂါဖြစ်ပါတယ်ဗြိတိနိုင်ငံမှာဒီကင်ဆာရောဂါဖြစ်တဲ့အမျိုးသားအရေအတွက်ဟာနှစ်စဉ် 4,300-4,400 ပတ်ဝန်းကျင်ရှိပြီးသေဆုံးသူက 1,800 ပတ်ဝန်းကျင်လောက်ရှိနေပါတယ်ခင်ဗျာအခုတော့ကဘာတလွားခီးသွွားအစီအစဉ်ရဲ့အလဲရောက်ပါပြီဒီတခါတော့အီတလီနိုင်ငံ Venice မြို့ကထူးခြားတဲ့မုတ်အချိုတွေကိုမြည်ဆန်ရမှာဖြစ်ပါတယ် Venice Carnival ပွဲတော်ကာလရောက်မှာဆိုင်တွေမှာဝယ်စားနိုင်တဲ့ထူးခြားတဲ့အီတလီရိုးရာမုတ်တွေကိုမဆုမြမွန်နဲ့အတူကဘာတလွားခီးသွွားအစီအစဉ်ကနေသွားပြီးစကြည့်ရအောင်ပါရှင်လှပခန်းထားတဲ့ဝတ်စုံတွေဗဟေလိဆန်တဲ့မျက်နှာဖုံးတွေဝတ်ဆင်အလှပြကြတဲ့အီတလီနိုင်ငံ Venice မြို့ရဲ့ Carnival ပွဲတော်ကာလဆိုရင်ဒီမှာနောက်ထပ်ထူးခြားချက်တစ်ခုရှိပါတယ်ပွဲတော်ကာလမှာပဲသီးသန့်ရတဲ့ Venice ရိုးရာမုတ်အချိုတွေကိုစားရတာဖြစ်ပါတယ် Venice မြို့ရဲကလမ်းချင်းလေးတွေထဲမှာရှောက်သွားနေကြတဲ့ Carnival ပွဲတော်စီတကူးတကလာကြတဲ့နိုင်ငံတကာခီးသည်တွေကိုစားကျင်စပွဲအနံ့တွေနဲ့ပွဲတော်မုတ်မျိုးစုံကဆွဲဆောင်ထားပါတယ် Venice မြို့ရဲကမုတ်ဆိုင်တွေကလည်းပွဲတော်မုတ်တွေကိုအထူးလုပ်ပြီးတော့ဒီအချိန်မှာရောင်းကြပါတယ် Galani Fritelle စတဲ့ပွဲတော်မုတ်အချိုတွေကို1890ခုနှစ်ထဲကရောင်းချလာတဲ့ Rosa Silva ကိတ်မုတ်တိုက်မှာဆိုဝဲလိုအားမိအောင်မုတ်ဖုတ်ပညာရှင်တွေမအားမနေလုပ်နေကြရပါတယ်။အဲ Galani tradizionalmente sono una pasta sottilissima tirata più sottile. ဂျုံမုံညက်ကိုပါနိုင်သမျှပေါအောင်ဆွဲပြီး Galani မုံတွေကိုလုပ်ရပါတယ်။ထုံးစံကတော့ဝက်စီနဲ့ကြောရတာပါ။အခုတော့တခြားစီတွေကိုသုံးပါတယ်။တချို့ကတော့ကျမ်းမာရေးနဲ့ပူညီညွတ်အောင်မကြော်ပဲမုတ်ဖုတ်ကြပါတယ်။အကျဉ်းအဖြစ်တော့ဂျုံပါအကျွတ်ကြော်ကိုတခြားမုံဖြူထားတယ်လို့ပြောရမယ်။ Galani မုံကတခုစားပြီးလိုက်ရင်နောက်တစ်ခုထပ်ပြီးတော့စားကျင်တဲ့ကျွတ်ကျွတ်ချိုချိုလေးဖြစ်ပါတယ်။နှစ်ပေါင်း140ကျော်မျိုးဆက်6ဆက်အဆင့်ဆင့်လက်လွဲပြီးတော့လှုပ်လာတဲ့ Rosa Silva ကိတ်မုတ်တိုက်ရဲ့မူလဆိုင်က Venice Carnival ပွဲတော်အချက်အချာဖြစ်တဲ့ San Marco ရင်ပြင်နားလေးမှာရှိတာပါ။ပွဲတော်ကာလမှာနောက်ထပ်အယောင်ရဆုံးရိုးရမုံကတော့ Fritelle မုံအချို့ဖြစ်ပါတယ်။ Venice Donut မုံလို့တင်စားခေါ်ကြပါတယ်။La ricetta classica delle frittelle veneziane Venice မြို့သားတွေလုပ်တဲ့ donut မုတ်ကအရက်ချက်တဲ့တဆေးကိုအဓိကထားတဲ့မုတ်အချို့ပါဂျုံတကြားစားကြုပ်သပသီး6ထင်းယူစိတဆေးစတဲ့ဒီမုတ်လုပ်တဲ့အခြေခံပစ္စည်းတွေအားလုံးပါပါတယ်လိုချင်တဲ့အနံ့အရသာကိုလည်းထည့်ရောရပါတယ်အဲ့ဒီလိုလိုတဲ့အရာအားလုံးထည့်နေထားတဲ့မုတ်အနှစ်ကိုခန့်ညိုညိုလေးဖြစ်လာတဲ့အထိကြော်ရတာပါမုတ်လက်ကောက်ပုံစံ frittelle မုတ်တွေကVenice မြို့သားတွေစားကြတဲ့ရှေးအကျဆုံးမုတ်အချို့တစ်မျိုးတည်းမှာပါပါတယ်။ La frittella è un dolce tipico, è il dolce tipico. Frittelle မုတ်က Carnival ပွဲတော်ချိန်စားကြတဲ့ရိုးရာမုတ်အချို့ဖြစ်ပါတယ်။14ရာစုလောက်တည်းဟာ Venice မြို့မှာဒီမုတ်တွေလောက်ကြတယ်ဆိုတဲ့အထောက်အထားတွေရှိပါတယ်။အကောင်းဆုံးပွဲတော်မုတ်တစ်ခုအဖြစ်တောင် Venice ကိုအုပ်ချုပ်သူတွေသတ်မှတ်ခဲ့ကြတာပါ။
နိုင်ငံတကာခီးသည်တွေအသွားများတဲ့နေရာတွေမှာဘာမဆိုဈေးကြီးတယ်လို့နာမည်ကျော်တဲ့ Venice မြို့မှာ Venice Donut လို့တင်စားတဲ့ Fritelle မုန်တွေကတော့လူတိုင်းဝယ်စားနိုင်တဲ့ဈေးပါပဲ။ Cappuccino Coffee တစ်ခွက်ကို American Dollar 12 Dollar ကျော်အထိဈေးကြီးတတ်ပေမဲ့ Fritelle မုန်တွေကတော့တစ်ခုကို1 Dollar ခွဲကျော်ကျော်လောက်သာရှိပါတယ်။ Rosa Selva ကိတ်မုန်တိုက်မှာတချို့နေ့တွေဆိုရင်တစ်နေ့ထဲမှာတည်း Fritelle မုန်အချို့အခု 6,000 ကျော်လောက်ရောင်းရပါတယ်။မုံသားမောမောလေးတွေကြားမှာစပြစ်သီးချောက်တွေချင်းရှူးစေးတွေရောနေတဲ့ Fritelle မုံ၊ Galani မုံတွေလိုပဲမုံလုံးကြီးနဲ့ပုံစံတူတဲ့ Penne, Castagnole စတဲ့မုံတွေအားလုံးကို Carnival ပွဲတော်အချိန်ရောက်ရင် Venice မြို့သူမြို့သားတွေကယာတီစာအဖြစ်နဲ့အလေးထားပြီးတော့စားကြပါတယ်။ကဘာလှည့်ခီးတွေကလည်းဒီအချိန်မျိုးကြမှရနိုင်တဲ့မုံအချို့တွေကိုတကူးတကကိုဝယ်စားကြတာပါ။Beh, la frittata di carnevale il dolce tipico e è comunque quello Frittata a ciò mon တွေစားလိုက်တော့မှာပွဲတော်ရောက်ပြီဆိုတဲ့ခံစားချက်ဖြစ်သွားစီတယ်ဗျ Venice Carnival ပွဲတော်ကာလမှာ Fritelle မုန်ကိုမစားဘူးဆိုရင် Venice မြို့မှာနေတဲ့ Venice မြို့သားတယောက်လို့ပြောလို့မရပါဘူးပွဲတော်ကာလမှာပဲ Fritelle မုန်ကိုထူးထူးခြားခြားစားတာဗျ Donc c'est succulent en fait c'est la troisième fois qu'on vient ici on avait vu la pub အရသာရှိတယ်ဗျကျွန်တော်တို့ဒီမှာလာစားနေတာ၃កောက်ရှိသွားပြီကျွန်တော်တို့ကပြင်သစ်ကလာတာပါVenice အကြောင်းကြော်ညာထဲမှာတွေ့ကြတဲ့ကစားကျင်နေတာအခုစားရလို့တိတ်ဝမ်းသာပါတယ် Venice မြို့သားတွေကပွဲတော်မုံလို့သတ်မှတ်ထားတဲ့မုံတွေကို Carnival ပွဲတော်အချိန်ကြားမှာစားရမယ်လို့မှတ်ယူထားကြပေမဲ့စီးပွားဖြစ်ပွဲတော်မစားခင်တည်းကကြိုတင်ရောင်းကြတဲ့ဆိုင်တချို့တော့ရှိပါတယ်ဒါပေမဲ့မြို့ကအများစုကတော့ရိုးရာကိုထိန်းကြပါတယ်လို့ Venice မြို့မှာနေထိုင်နေတဲ့ကနေဒါလူမျိုးအစားအသောက်သမိုင်းပညာရှင်ကပြောပါတယ် They only appearit carnival this is what's nice about venice about living carnival အချင်းရောက်မှဒီမုံမျိုးတွေကိုဆိုင်တွေမှာရနိုင်ပါတယ်ဒါကလည်း venice မြို့ရဲ့ထူးခြားချက်တစ်ခုပါအီတလီမှာနေရတဲ့ထူးခြားချက်တစ်ခုပါ carnival ပွဲတော်အချုံမုံလို့သတ်မှတ်ထားရင်ပွဲတော်အချင်းရောက်မှပဲဝယ်လို့ရပါတယ် venice carnival ပွဲတော်ကိုနှစ်တိုင်း january နဲ့ february လတွေမှာသတင်းနှစ်ပတ်လောက်သာကျင်းပတာပါဒါကြောင့်ဒီကာလမှာပဲရနိုင်တဲ့ venice မြို့ရဲ့ရိုးရာအချုံမုံတွေကမုံဆိုင်တွေမှာရောင်းမလောက်ဖြစ်နေကြပါတယ်ရှင်ဒီညနေသတင်းအကျဉ်းချက်ကိုပြန်ကြည့်မယ်ဆိုရင်အမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်ဆန်နီလဲမှာကျင်းပတဲ့ရှစ်တောင်အာရှနိုင်ငံများအသင်းအာဆီယံနဲ့အမေရိကန်ထိပ်သီးဆွေးနွေးပွဲမှာအမေရိကန်သမ္မတဘရက်အိုဘားမားကမြန်မာနိုင်ငံရဲ့ဒီမိုကရေစီအသွင်ကူးပြောင်းမှုတွေနဲ့ပတ်သက်ပြီးချီးကျူးပြောဆိုလိုက်ပါတယ်မြန်မာနိုင်ငံမှာသမိုင်းဝင်ရွေးကောက်ပွဲကျင်းပနိုင်ခဲ့ပြီးလက်ရှိဖော်ဆောင်နေတဲ့အာဏာလွှဲပြောင်းမှုတိုင်းနိုင်ငံလုံးအတိုင်းအတာနဲ့စီလုံးညီညွတ်ငြိမ်းချမ်းပြီးလူစုအားလုံးပါဝင်ခွင့်ရတဲ့အပြင်ဒီမိုကရေစီနိုင်ငံဖြစ်လာရေးအတွက်နိုင်ငံသားတွေကိုမျှော်လင့်ချက်ရစေတာဖြစ်ပါတယ်လို့သမ္မတအိုဘားမားကပြောသွားတာပါ။နေရတာကျင်းပတဲ့ထိပ်သီးဆွေးနွေးပွဲနောက်ဆုံးနေ့ဒီကနေ့မှာတော့ခေါင်းဆောင်တွေဟာအာရှဒေသရဲ့အရေးကြီးဆွေးနွေးရမယ့်ရေပိုင်နဲ့အငင်းပွားမှုပြဿနာနဲ့ပတ်သက်ပြီးတော့ဆွေးနွေးကြမှာဖြစ်ပါတယ်။ငြိမ်းချမ်းရေးနဲ့အမျိုးသားပြန်လည်သင်မြရေးကိုသွေးဝိုက်တဲ့နှီးနဲ့အထောက်ကူပြုနိုင်ဖို့အတွက် NLD အစိုးရတဲ့အနေနဲ့ပြည်သူတို့ရဲ့တည်င်းသိရှိပိုင်ခွင့်ကိုမထိန်ချုပ်ပဲပြည်내နဲ့တိုင်းလွှတ်တော်အားလုံးမှာလွတ်လပ်စွာတည်င်းရယူခွင့်ပြုဖို့သုံးရက်တာပြုလုပ်တဲ့စတုထအချိန်မြောက်တိုင်းရင်းမီဒီယာညီလာခံကနေတောင်းဆိုလိုက်ပါတယ်ဒီလိုညီလာခံမှာဆုံးဖြတ်ချက်တွေချမှတ်ပေမဲ့အကောင့်ထက်ဖော်မှုအားနည်းနေတယ်လို့ဟင်းသာမီဒီယာကကိုဟင်းသာနီကပြောပါတယ်ဒီညီလာခံငြိမ်းချမ်းရေးနဲ့အမျိုးသားပြန်လည်တည်မြဲရေးအတွက်မီဒီယာလုပ်ငန်းမှာပါဝင်နေကြတဲ့တည်င်းသမားတွေရဲ့လုံခြုံရေးနဲ့တည်င်းလွတ်လပ်စွာယူခွင့်အတွက်တည်င်းမီဒီယာကောင်စီအနေနဲ့ဥပဒေအရကာကွယ်ပေးဖို့လည်းတောင်းဆိုလိုက်ပါတယ်။ဖေဖော်ဝါရီလ14ရက်နေ့ကနေစတင်ပြီးတော့ရခိုင်ပြည်နယ်မြောက်ဦးမြို့မှာပြည်တွင်းပြည်ပတိုင်းရင်းမီဒီယာအဖွဲ့တွေတက်ရောက်ဆွေးနွေးကြတဲ့သတို့ထကြိမ်တိုင်းရင်းမီဒီယာညီလာခံဒီကနေ့ပြည်ဆောင်သွားပြီဖြစ်ပါတယ်။ဒီကနေ့အတွက် VOA TV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့VOA TV အစီအစဉ်ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။